ကမ်ဘီယာကမ်ဘီယာမဟာနေဗုဒ္ဓဒီပနီဆိုတဲ့ကျမ်းကိုစီရင်တော်မူခဲ့တဲ့ပထမမြောက်ရွှေကျင်သာသနာပိုင်ဆရာတော်ကြီးဦးဇာကရဟာကမ်ဘီယာဆိုတဲ့စကားလုံးရဲ့အနတ်အဓိပ္ပာယ်ကိုဒီလိုပွင့်ဆိုခဲ့ပါတယ်။ကမ်ဘီယာကမ်ဘီယံလွန်စွာနတ်တော်ဝါနတ်သည်ဖြစ်၍အဋ္ဌာဏံကဝိလူသားမန်တို့၏အရာမဟုတ်သောကမ်ဘီယာကမ်ဘီယာဌာနကုသမြကိုကမ်ဘီယံဉာဏ်ရှိသူတို့သာပောက်ခွဲနိုင်၏ဉာဏ်ဖြစ်သာခွဲဝေနိုင်၏ဉာဏ်ရှိသူတို့သာဉာဏ်ဖြစ်တာဝေဘာနာဤကြီးကဲလွန်မင်းသောအရာဌာနကုသမြတို့သည်အဋ္ဌာဏံတေးသိမ့်သောသူတို့အရာမဟုတ်နိုင်ဂံဘီယံနတ်နယ်သောဉာဏ်ရှိသူတို့ခွဲဝေ၍ထားအပ်သောကြောင့်ဂံဘီယဂံဘီယံဌာနံလွန်စွာနတ်နယ်သောအရာဟုသမြကိုအဂံဘီယံဉာဏ်မရှိသူဉာဏ်နည်းသူတို့မဖောက်ခွဲနိုင်ဂံဘီယံကြီးကျယ်သောဉာဏ်ရှိသူတို့ဉာဏ်ဖြစ်တာဖောက်ခွဲနိုင်၏ဒီစာပိုက်ကိုဂမ်ဘီယာဂမ်ဘီယာမဟာနေဗုဒ္ဓဒီပနီကျမ်းရဲ့စာမျက်နှာ၄မှာပေါ်ပြထားပါတယ်။ဆွေကျင်ဆရာတော်ဟာမဟာကဝိသီရိဒန္ဒီဆရာစီရင်တဲ့ကဗျာဒတ္တအလင်္ကာကျမ်းမှာပါရှိတဲ့ဂမ်ဘီယံဂမ်ဘီယံဌာနံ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 ဆိုတဲ့ထူးခြားလာတဲ့၄လုံးပါဒကာထာကိုအနက်ပွင့်ဆိုခြင်းဖြစ်ပါတယ်။သီရိပဝရတုဒ္ဓမဘီလင်္ကာရဆိုတဲ့အမည်ရှိတော်မူတဲ့လုံးတော်ဆရာတော်ကလည်းမိမိရေးသားစီရင်တော်မူတဲ့ဥစ္စာပကိဏကကျမ်းမှာဂံဘီယ၄ပါးကိုဒီလိုပွင့်ပြထားပါတယ်။နံပါတ်၁အထဂံဘီယအကျိုးဤနှံ့နေခြင်း။နံပါတ်၂ဓမ္မဂံဘီယအကြောင်းဤနှံ့နေခြင်း။နံပါတ်၃ဒေသနာဂံဘီယတရားတော်ဤနှံ့နေခြင်း။နံပါတ်၄ပရိဝေဒဂံဘီယပညာဤနှံ့နေခြင်းတို့ဖြစ်ပါတယ်။ယခုအခါမှာဂံဘီယဆိုတဲ့စကားလုံးကဘောရဏမဟုတ်တော့တဲ့အတွက်ကြောင့်ဝောဟာရစကားလုံးဖြစ်လာနေပါပြီ။ဒါကြောင့်ဂမ်ဘီယအကြောင်းကိုအလေးနက်ပြုပြီးလေ့လာကြရမှာဖြစ်ပါတယ်။ဂမ်ဘီယဟာနတ်နယ်ချင်းတိမ်မွေးချင်းနတ်နယ်တိမ်မွေးချင်းဖြစ်ပါတယ်။နတ်နယ်တိမ်မွေးတဲ့အကြောင်းတရားမှန်သမျှအကျိုးတရားမှန်သမျှပညာမှန်သမျှဉာဏ်မှန်သမျှသဘောတရားမှန်သမျှဟာဂမ်ဘီယတရားကြီးပဲဖြစ်ပါတယ်။သဘာဝတရားကြီးတည်ရှိနေခြင်းဟာလည်းဂမ်ဘီယတတ်နဲ့ပြီးစီးနေခြင်းဖြစ်ပါတယ်။သင်္ခတပြုပြင်အပ်သောသဘောသဘာဝတရားသည်၎င်းအသင်္ခတမပြုပြင်အပ်သောသဘောသဘာဝတရားကြီးသည်၎င်းဂံဘီယတက်နဲ့ပြီးစီလျက်ရှိနေပါတယ်အနာဒီအစမရှိခြင်းအနန္တအဆုံးမရှိခြင်းအစအဆုံးဆိုပြီးအပိုင်းချဆိုပြီးမရှိခြင်းကလည်းဂံဘီယတက်နဲ့ပြီးနေပါတယ်လောကုတ္တရာဘက်ဆိုင်ရာဂံဘီယအကြောင်းအရာကိုမဉဏ်ဖူဉဏ်နဲ့ပဲရယူနိုင်ပါတယ်လောကီဆိုင်ရာဂံဘီယအကြောင်းအရာကိုလောကီဆိုင်ရာထိုးထွင်းဝေဖန်နိုင်စွာရှိအပ်တဲ့ဉာဏ်ပညာနဲ့ပဲရယူနိုင်ပါတယ်ဂံဘီယဟာနတ်နယ်သိမ်မွေ့ခြင်းဖြစ်တဲ့အတွက်ကြောင့်နတ်နယ်သိမ်မွေ့ခြင်းကိုခံယူနိုင်စွာရှိအောင်လေ့လာရမယ်လေ့ကျင့်ယူရမယ်ဘယ်လိုလေ့ကျင့်ယူရမှာလဲ။ဘုရားမြတ်စွာဟောကြားတော်မူတဲ့တမထကမ္မဋ္ဌာန်းနီး40ထဲကမိမိတို့နဲ့သင်လျော်မဲ့နီးတစ်ပါးပါးကိုခံယူပြီးလေ့ကျင့်သင်ပါတယ်။တမထကမ္မဋ္ဌာန်းရဲ့ရည်ရွယ်ချက်ဟာတမာတိစွမ်းအားကိုရရှိဖို့အတွက်ဖြစ်ပါတယ်။စူးစိုက်မှုစွမ်းအားထိုးထွင်းနိုင်တဲ့စွမ်းအားကိုရရှိဖို့ဖြစ်ပါတယ်။အပေါ်ယံအသွင်သဏ္ဍာန်ကိုဖောက်ထွင်းနိုင်စွမ်းရှိတဲ့ဉာဏ်စွမ်းအားထိုးထွင်းသိမြင်နိုင်စွမ်းရှိတဲ့ဉာဏ်စွမ်းအားအတီးတီးကိုရရှိနိုင်ဖို့ဖြစ်ပါတယ်။တမာတိစွမ်းအားနဲ့ဝတ္ထုဒရကိုတလွာပြီးတလွာထိုးထွင်းခွာချရင်းနဲ့အဲ့ဒီဝတ္ထုအဲ့ဒီအသွင်သဏ္ဍာန်ရဲ့အတွင်းပိုင်းအကျဆုံးအနစ်သာရကိုထိတွေ့သိမြင်ခံစားနိုင်ဖို့ဇွဲမလျှော့ဘဲနဲ့လေ့ကျင့်ဖို့ဖြစ်ပါတယ်။သမထကမ္မဋ္ဌာန်းနဲ့ဝိပဿနာကမ္မဋ္ဌာန်းအရာမှာကျွမ်းကျင်တက်မြောက်တဲ့ယဟန်ပုဂ္ဂိုလ်နဲ့လူပုဂ္ဂိုလ်ရဲ့ဌာန်ပါမှာကျိုးနွန်စွာနဲ့တပြေးခံပြီးရယူစည်းပူးလေ့ကျင့်ကြရမှာဖြစ်ပါတယ်။လူသားတို့နေထိုင်ရာဖြစ်တဲ့ဒီလူဘုံမှာဆန္ဒရှိရင်မဖြစ်နိုင်တဲ့အရာဆိုရင်မရှိနိုင်ပါဘူး။အချင်းချင်းဖြစ်သွားတဲ့အရာဆိုပြီးတော့လည်းမရှိပါဘူး။အာယုံကိုရယူပြီးတဲ့နောက်မှာကြံစည်နိုင်တဲ့အရာမှန်သမျှဟာမဖြစ်နိုင်တဲ့အရာဆိုပြီးမရှိပါဘူး။ဒါကြောင့်ကြံစည်မှုစွမ်းအားကိုစည်းပူးနေဖို့လိုပါတယ်။စန္ဒအားကိုစုစည်းနေဖို့လိုပါတယ်။ဝိရိယကိုစုစည်းနိုင်ဖို့လိုပါတယ်။ဂံဘီယဉာဏ်စွမ်းကိုရယူတဲ့နေရာမှာလည်းလေ့ကျင့်နေရင်ရရှိမှာကတော့အမှန်ပဲဖြစ်ပါတယ်။လောကမှာမကြံအပ်တဲ့အကြောင်းတရားဆိုပြီး၄ပါးသာရှိပါတယ်။အစိမ့်တရား၄ပါးဖြစ်ပါတယ်။အဲ့ဒါတွေကတော့နံပါတ်၁ဗုဒ္ဓဝိသယောအစိမ့်ရောသဗ္ဗညုတဉာဏ်တော်ရဲ့အာယုံကိုတမ္မာတံဗုဒ္ဓဘုရားရှင်တို့မှတပါတခြားမိသူမှမကြံအမကြံစီနိုင်နံပါတ်၂အိဒီဝိသယောအစိမ့်ရောဘုရားတကူတော်ကိုမကြံအမကြံစီနိုင်နံပါတ်၃ကာမဝိပါကောအစိမ့်ရောကုသကံအကုသကံတို့၏အကျိုးကိုမကြံအမကြံစီနိုင်နံပါတ်၄လောကဝိသယောအစိမ့်ရောလောကီဖြစ်ပျက်ခြင်းကိုမကြံအမကြံစီနိုင်ဒီအရာတွေကဥထုစင်တို့ရဲ့အရာမဟုတ်ပါဘူးအခုပြထားတဲ့အစိမ့်တွေက၄ပါးတို့ကလွဲပြီးလောကီဆိုင်ရာလောကတပညာဆိုင်ရာသိပ္ပံပညာဆိုင်ရာအစရှိတဲ့အားတွေဟာ
သူ့အပိုင်းနဲ့သူလေးလာစီပူတင်ယူနိုင်တဲ့အသိပညာရအသီးသီးအတတ်ပညာရအသီးသီးတို့ကိုတော့ကြံစီအားထုတ်နိုင်ပါတယ်။ဂမ်ဘီယာဆိုင်ရာအသိပညာရအသီးသီးအတတ်ပညာရအသီးသီးတို့မှလည်းသူ့အပိုင်းနဲ့သူကြံစီနိုင်ဂျိုးပန်းနိုင်အားထုတ်နိုင်စီပူနိုင်ရယူနိုင်ပါတယ်။ဂမ်ဘီယာဆိုတဲ့အချင်းအရာဟာနတ်နယ်သောတိမ်မွေးသောလူဝတ်သောအချင်းအရာဖြစ်တဲ့အတွက်ကြောင့်အပေါ်ယံတွေကိုဖောက်ထွင်းဝေဖန်နိုင်တဲ့ညံစွမ်းရည်ကိုရရှိပြီးမှသာလျှင်ရယူခံစားနိုင်ခြင်းရှိပါလိမ့်မယ်။နတ်နယ်ချင်းတိမ်မွေးချင်းကိုရယူခံစားနိုင်ဖို့စိတ်စီတသိပ်ဆိုတဲ့နန္ဒရဲ့လှုပ်ဆောင်မှုကိုလေ့ကျင့်ယူရမှာဖြစ်ပါတယ်။စိတ်ဟာအာယုန်တို့ကိုသိခြင်းသဘောဖြစ်ပါတယ်။စီတသိပ်ဟာစေစော်ခြင်းသဘောဖြစ်ပါတယ်။စိတ်မှမိတွေ့ပြီးစိတ်ကိုချေလည်နေခြင်းဖြစ်ပါတယ်။စီတသိပ်ဒီအနက်ကနေကုသိုလ်စိတ်၊ကုသိုလ်ကံ၊အကုသိုလ်စိတ်၊အကုသိုလ်ကံအတီးတီးကိုဖြစ်စေတဲ့စီတသိပ်ဟာစေတနာစီတသိပ်ဖြစ်ပါတယ်။စိတ်နဲ့စီတသိပ်အဲ့ဒီအကြောင်းနဲ့ရက်ကိုနံလို့ခေါ်ပါတယ်။ဂမ်ဘီယာညံကိုရရှိစေဖို့အတွက်စိတ်စီတသိပ်ဆိုတဲ့နန္ဒရဲ့စွမ်းအားကိုစီးပူးရပါမယ်။စူးစီးကြန့်ခိုင်စေရပါမယ်။ဂမ်ဘီယာအချင်းအရာကိုရုပ်တော်ရ၅ပါးနဲ့ထိရောက်စွာမထိတွေ့မသိမြင်နိုင်ပါဘူး။မနောတော်ရဆိုတဲ့နန္ဒစွမ်းအားနဲ့ပဲပေါရောက်စွာထိတွေ့သိမြင်ခံစားနိုင်ပါတယ်။အလွန်သေးငယ်လို့နဲ့ပါတီကယ်အမုန်တစ်ခုကိုသိပ္ပံနည်းပညာနဲ့ပြုလုပ်ထားတဲ့ခေအမီဆုံးကရိယာနဲ့ထိတွေ့သိမြင်နိုင်တာကတော့အမှန်ပဲဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီသိပ္ပံကရိယာဟာအဲ့ဒီအမုံရဲ့ဂမ်ဘီယာအကြဆုံးသောတတ်တဘောကိုပေါ်ပြနိုင်စွမ်းတော့ရှိလိမ့်မှာမဟုတ်ပါဘူး။ကျွန်ုပ်ပါဝင်သူသူငန်းကတာမန်လူတွေစဉ်းစားနိုင်အောင်ဥပမာပုံစံဆောင်ပြီးဖြေရမယ်ဆိုရင်ရေမီလေမီဆိုရဲရုပ်ဝတ္ထုအဖွဲ့အစည်း၄မျိုးနဲ့ပတ္ထဝီတေဇောအာပေါ်ဝါယောဆိုတဲ့ဓာတ်ကြီး၄ပါးတို့ရဲ့အကြောင်းကျိုးဆက်ဆက်ပုံကိုတင်ပြပေးရစီ။ရေမီလေမီဟာအကျိုးတရားအသီးသီးဖြစ်ပါတယ်။အဲ့ဒါတွေကိုတီးတွေ့ခံစားနိုင်တယ်ပတူဤဒီဇောအာပေါ်ဝါယောဆိုတဲ့ဓာတ်ကြီး၄ပါးတို့ကတော့ရေမြေလေမီတို့ကိုဖွဲ့စည်းဖြစ်ပေါ်စေတဲ့အကြောင်းတရားအသီးသီးဖြစ်ပါတယ်။ဒီဇောဓာတ်ဟာမီးရဲ့အကြောင်းရင်းဝါယောဓာတ်ဟာလေရဲ့အကြောင်းရင်းအာပေါ်ဓာတ်ဟာရေရဲ့အကြောင်းရင်းပတူဤဓာတ်ဟာမြေရဲ့အကြောင်းရင်းအသီးသီးဖြစ်ကြပါတယ်။အယက်သားစကားနဲ့ပြောရမယ်ဆိုရင်မီးဓာတ်ကြောင့်မီးဖြစ်နေရတယ်။လေဓာတ်ကြောင့်လေဖြစ်နေရတယ်။ရေဓာတ်ကြောင့်ရေဖြစ်နေရတယ်။မြေဓာတ်ကြောင့်မြေဖြစ်နေရတယ်။ရေမြေလေမီကိုရုပ်တော်ရနဲ့တိတွေ့ခံစားနိုင်တယ်။ရေဓာတ်၊မြေဓာတ်၊လေဓာတ်၊မီဓာတ်ကိုတော့ရုပ်တော်ရနဲ့မတိတွေ့နိုင်ဘူး။မနောတော်ရဆိုတဲ့နံဓာတ်နဲ့ပဲတိတွေ့နိုင်ပါတယ်။ဉာဏ်ဆိုတဲ့နံနဲ့ပဲတိတွေ့သိမြင်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့ဓာတ်ဆိုတဲ့အကြောင်းတရားကိုဉာဏ်နဲ့ပဲထိုးထွင်းပြီးဝေဖန်နိုင်သိမြင်နိုင်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ဓာတ်ဆိုတာကတော့မိမိရဲ့သဘောကိုမိမိစောင့်နေခြင်းဖြစ်ပါတယ်။လောကီသိပ္ပံပညာရတစ်ခုဖြစ်တဲ့ဓာတုဗေဒဆိုင်ရာဝဟာရမျိုးနဲ့ခြားနားတဲ့ဂမ်ဘီယစကလုံးတစ်ခုဖြစ်ပါတယ်။မီးဓာတ်မှာပါရှိနေတဲ့ပူချင်းသဘောနဲ့အေးချင်းသဘောကို၎င်းလေဓာတ်မှာပါရှိတဲ့တွန်းကန်ထောက်ပံ့လှုပ်ရှားခြင်းသဘောကို၎င်းရေဓာတ်မှာပါရှိတဲ့ယူစီးပြန့်နှံ့ဖွဲ့စည်းခြင်းသဘောကို၎င်းမြေဓာတ်မှာပါရှိတဲ့ပျော့ခြင်းခက်မှခြင်းသဘောကို၎င်းဒိုးတွင်းသိမြင်နိုင်တဲ့ဝေဖန်ပိုင်းခြားနိုင်တဲ့ဉာဏ်နဲ့ပဲထိတွေ့နိုင်ပြီးသိမြင်ခံစားနိုင်ပါတယ်။ဂမ်ဘီယာညံစွမ်းအားထက်တန်ရင်ထက်တန်တယ်လို့မီးဓာတ်အတွင်းမှာရှိတဲ့ပေါင်းစပ်ပါဝင်နေတဲ့လေဓာတ်၊ရေဓာတ်၊မြေဓာတ်၃ပါးကို၎င်းလေဓာတ်အတွင်းမှာပေါင်းစပ်ပါဝင်နေတဲ့ရေဓာတ်၊မြေဓာတ်၊မီးဓာတ်ကို၎င်းရေဓာတ်အတွင်းမှာပေါင်းစပ်ပါဝင်နေတဲ့မြေဓာတ်၊မီးဓာတ်၊လေဓာတ်ကို၎င်းမြေဓာတ်အတွင်းမှာပေါင်းစပ်ပါဝင်နေတဲ့ရေဓာတ်၊လေဓာတ်၊မီးဓာတ်ကို၎င်းသိမြင်နိုင်စွမ်းရှိပါတယ်တခြားသောပုံစံတရက်ကိုတင်ပြရမယ်ဆိုရင်အာနာပါနကမ္မထာအလုပ်မှာပါရှိတဲ့ဝင်လေထွက်လေကိုရှုမှတ်ခြင်းအမှတ်စဉ်မှာနာသီးဖျားကိုဖြစ်စေနှာခမ်းဖျားကိုဖြစ်စေဝင်လေထွက်လေထိခိုက်ခြင်းကိုဝိပဿနာဉာဏ်နဲ့ဝေဖန်ပိုင်းခြားဖို့ဖြစ်ပါတယ်။နာသီးဖျားကိုဝင်လေထိခိုက်တဲ့အခါမှာထိခိုက်တာကရုပ်တရားဖြစ်တယ်လို့တီးမှတ်လိုက်ရပါမယ်။ထိခိုက်ခြင်းကိုတီးလိုက်တာကနံတရားဖြစ်တယ်လို့နားလည်လိုက်ရပါမယ်။အဲဒီအခါမှာထိတာကရုပ်၊တီးတာကနံဆိုပြီးပိုင်းခြားပြီးခံယူလိုက်ရပါမယ်။အဲ့ဒီလိုပိုင်းခြားသိမြင်နိုင်တဲ့ဉာဏ်ကိုပါဠိလိုနာမရူပပရိစေဒဉာဏ်နာမ်နဲ့ရုပ်ကိုပိုင်းခြားသိမြင်နိုင်တဲ့ဉာဏ်လို့ခေါ်ပါပါတယ်။အဲ့ဒါကပဲဂမ်ဘီယဉာဏ်ဖြစ်ပါတယ်။ဂမ်ဘီယဉာဏ်ဓာတ်ကိုရနိုင်ဖို့အတွက်အထူးရောက်ဆုံးသောလေ့ကျင့်ဤတစ်ခုရှိပါတယ်။အဲ့ဒါကတခြားတော့မဟုတ်ပါဘူး။သတိပဋ္ဌာန်ကျင့်စဉ်၄ပါးမှပါဝင်တဲ့စိတ်တာနုပဒနာလေ့ကျင့်မှုပဲဖြစ်ပါတယ်။ခဏတိုင်းခဏတိုင်းမှဖြစ်ပျက်နေတဲ့မိမိရဲ့စိတ်အစဉ်ကိုမပြတ်မလတ်တတိထားပြီးစစ်စစ်ကြည့်ရှုနေဖို့ပဲဖြစ်ပါတော့တယ်